အမေဖေတွေတွေ့ကျင်လာတယ်တွေ့ကျင်တော့သူဟာနာရောစေတိပတိမမတဒါတံမိပဒာတိတေပဝါတိတေဆိုလိုတာကအဲ့ဒီမိဘတွေကိုတွေ့ဖို့သူစိတ်ကူးရတဲ့အခါမှာသူ့မျိုးသားကိုမတိုင်ပင်ဘူးမတိုင်ပင်တော့သူခยีထွက်နေတဲ့အချိန်လေးတခြားရက်သွားနေတဲ့အချိန်လေးမှာဧကိကနေကတာခေဟာခန္တုံသာဝတိမုတ်တမှာသာဝတိမျိုးမိဘအိမ်ပြန်မိုးရအတွက်တယောက်တည်းထွက်လာခဲ့တယ်မိဘအိမ်ပြန်နေတဲ့ဇောနဲ့ဝေးလံတဲ့နေရာကနေသာဝတိမျိုးတယောက်တည်းထွက်လာခဲ့တယ်တတော်မေသာမိအာကန္တဝသံဘာဝေတိပဋိမာမသူထွက်သွားတဲ့အခါမှာအမျိုးသားထွက်သွားတယ်လို့သိတဲ့အခါနောက်ကနေလိုက်လာတယ်လိုက်လာတော့လမ်းမှာမိတယ်လို့ဆိုတယ်လမ်းရောက်လာတဲ့အခါမှာအဲ့ဒီခက်ကကိုညောင်းသွားကြရတဲ့ခီးတွေဆိုတရမေကမ္ပဇာဝတာကမ္ပဇာလေးဆိုတာကဝန်းထဲကကလေးမွေးဖွားဖို့အတွက်ကန့်ညောင်းဖြစ်လာတဲ့လေးကိုကမ္ပဇာလေးလို့ခေါ်တယ်ကမ္ပဇာလေးတိကလေးကလေးတူမွေးတော့မယ်ဆိုလို့ရှင်အဲ့ဒီဝန်ထဲကလေးကဥရုကြောင့်ဖြစ်တာလည်းမဟုတ်ဘူးအာရကြောင့်လည်းဖြစ်တာမဟုတ်ဘူးတရားရည်ရဲ့ကံကြောင့်ဖြစ်လာတာဒါကြောင့်ကမ္ပဇာလေးလို့ခေါ်တယ်ကံကြောင့်ဖြစ်တဲ့လေးအဲ့ဒီလေးနဲ့ဥပ္ပန္နအတိဓာရုဏာကမ္မဇန်၄ချောင်းအလွန်နာကျင်တဲ့နာကျင်နဲ့ဒုက္ခကိုခံစားရတယ်တဲ့အဲ့ဒါခီးသွားရင်လမ်းမှာဖြစ်တာဩဋ္ဌိဒေါသမဟာမေဃောပတုတိတမေမမအသူထွက်လာတဲ့ညပဲလမ်းရောက်တဲ့ညမှာပဲမိုးကြီးကလည်းတက်လာတယ်သူကလေးမိဖွားမဲ့အချိန်လေးမှာမိုးကြီးတက်လာပြီးတော့ရွာချတယ်အဲ့ဒီအချိန်မှာလိုက်လာတဲ့သူ့ရဲ့မြို့သားယောက်ျားကိုထပ်ပထာယယထာခန္ဓာတာမိတပ်ပိနမာရီတော်မိုးရတော့အလွန်အေးမြပြီးနေတဲ့အခါမှာမိဖို့ဖို့ရအတွက်ထင်းရှားတဲ့အချိန်လေးထင်းသွားရှာရင်ကနေပြီးတော့မွေကိုက်လို့သိဆုံးသွားတယ်ပေါ့အဲ့ဒါလည်းသူပြန်ပြောပြတယ်တရားဝိဇ္ဇာတဒုက္ခေနအနာထာကပနာအဟံအဲ့ဒီတော့ကသူဟာဒုက္ခရောက်လိုက်တာမပြောနဲ့တဲ့သူရဲ့ထုတ်ပတ်ဒီသူကသူပြန်ပြောတဲ့စကားလေးပေါ့နော်တရားအဲ့ဒီတော့ကဘယ်သူမှဟိုအကိုရမရှိပဲနဲ့မွေးဖွားတဲ့ဒုက္ခနဲ့ဆင်းရဲဒုက္ခရောက်လိုက်တာတဲ့ကုန်နေတဲ့ပူရိတံဒိတ်သွားမနဲ့လင်းတော့သာဝတိကိုသွားမယ်ဆိုတော့ချောင်းရည်တွေကစီးနေတယ်အဲ့ဒီချောင်းကိုဖြတ်ပြီးတော့ဟိုဘက်ကိုသွားရမှာဖြစ်တယ်ပေါ့ကုန်နေတဲ့ပူရိတံဒိတ်သွားကိစ္ဆန္တီတကုလလယအဲ့ဒီနာလည်းပဲစုံနေဝန်လို့ငှက်တယ်ဒီတားရက်ကိုခြိရတဲ့ငှက်တယ်ရလဲပဲအဲ့ဒီချောင်းမေးမှာပြည့်နေတာပဲငှက်ကြီးတွေလည်းပေါ်တယ်ပေါ့အဲ့ဒီချောင်းကိုသူဖြတ်ကူဖို့သွားတဲ့အချိန်မှာပါလံအာရာယအတရိန်အွေရောက်စအဲ့ရောက်ပြီးလမ်းလျှောက်နိုင်တဲ့ကလေးလေးကိုခေါ်ပြီးတော့မြစ်ကူးတယ်။ဟိုပဲကူးတယ်ပေါ့လေ။ပါရကူလေးစာဧကကံ။ဟိုပဲကန်းကူးသွားတယ်။ကူးသွားပြီးတော့အဲ့ဒီကလေးငယ်လေးကိုခြီးပြီးတော့ဟိုပဲကန်းကိုကူးသွားတယ်။ဒီဘက်မှာကလေးလေးတယောက်ကြာရတယ်။သာယေတဝပါလကံဗုဒ္ဓံဣတရံတရဏယဟံအဲ့ဒီ
ရှင်ခွင်ထဲကကလေးလေးကိုဟိုဘက်ကန်းကိုပို့ပို့ပြီးတော့ကလေးလေးကိုတိတ်ထားခဲ့ပြီးတော့ဒီဘက်ကန်းကြံရစ်တဲ့အရွယ်လေးနှစ်နှစ်သားလောက်အရွယ်ရတဲ့ကလေးလေးကိုပြန်ခေါ်တာပြန်ခေါ်ဖို့ဒီဘက်ကန်းကိုပြန်ကူးလာတဲ့အချိန်မှာဟိုဘက်ကန်းချထားခဲ့တဲ့ကလေးလေးကမွေးဖွားကစားဆိုတော့ညကမှမွေးထားတဲ့ကလေးဆိုတော့ပြန်ဝဲနေတဲ့ငှက်တည်းอ่ะအဲ့ဒီကလေးကိုတားတစ်ထင်ပြီးတော့ငှက်ကြီးတကောင်ကဝင်ပြီးတော့ခြေထောက်နဲ့ကုတ်ပြီးတော့ရှူသွားတယ်ပေါ့စွန်ချီသွားတယ်လို့ပြောကြတာเนาะစားတယ်မှာတော့ဝန်လိုငှက်လို့လဲတုံးတယ်ချီးတဲ့ငှက်ကြီးတွေဆိုဝင်ပြီးတော့ခြေထောက်နဲ့ကုတ်ပြီးတော့ရှူသွားတာဖြစ်နိုင်တယ်ပေါ့နိဝတ္တဥက္ကုသောဟာတိတရုဏံဝိရပန္တကကလေးငိုနေတဲ့ကလေးလေးကိုဝန်လိုငှက်ကြီးတကောင်ကခြေထောက်ကြားထဲမှာကုတ်ပြီးတော့ပြန်သွားတယ်ဣတရင်္စဝဟိတောတောတဲ့သူကမြင်လေကောင်ပဲရှိသေးတယ်ဟိုဘက်ကကလေးရှိမရောက်သေးဘူးလမ်းပြီးတော့အဲ့ဒီငှက်ကြီးကိုခြောက်တာဟိုဘက်ကကလေးကသူ့ခေါ်တဲ့ထင်ပြီးတော့ရေထဲဆင်းလိုက်တဲ့အချိန်မှာရှည်စည်းအပတန်ကတန်းနေတဲ့မြင့်ဖြစ်သည့်အတွက်ကြောင့်ရှည်စည်းတဲ့နှစ်နှစ်သားရွယ်ကလေးလေးကပါသွားပြန်ဟိုဘက်ကုန်းမုံတိတ်ထားတဲ့ကလေးကလည်းစွန်ချီသွားတယ်ငှက်ချီသွားတယ်ဒီဘက်ကကလေးကလည်းရှည်တယ်မျောပါသွားတယ်ဆိုတော့အဲ့ဒီအချိန်မှာစဉ်းစားကြည့်ပေါ့နော်ဒုက္ခတွေဘယ်လောက်ကြုံနေဆိုတာလမ်းမှာလည်းသူအာကောအထာပြုတဲ့ယောက်ျားလည်းသိဆုံးသွားတယ်တော့အဲ့လိုပါရမီရှင်ဖြစ်ပြီမဲ့လို့နောက်ဆုံးအချိန်မှာအခုလိုဒုက္ခရောက်ခဲ့တဲ့အကြောင်းတွေသူပြန်ပြောပြသာဝတိနဂရံကတ္တဝါအတောသိမ့်သစနေမတိအဲ့လိုဖြစ်သွားတဲ့အချိန်မှာရှင်နေကတောကပထမကြီးမားတယ်ပေါ့ဒါပေမဲ့လို့သူဖြေနိုင်သေးတာဘာရှိတော့တမ်းမှာယောက်ျားသေးခဲ့တယ်ကလေးနှစ်ယောက်လုံးလဲတယောက်ကရေထဲမျောသွားပြီတယောက်ကစွန်ချီသွားပြီတော့အဲ့တော့ဖြေလို့ရတာဘာရှိသေးတော့ဆိုသာဝတိမြို့မှာအမေဖေရှိသေးတယ်ဆိုတော့အတွေ့နဲ့အတင်းထားတယ်အတင်းထားတယ်ဒါပေမဲ့တောကတော့အကြီးအကျယ်ဖြစ်နေပြီပေါ့နော်အဲ့ဒီမှာသာဝတိနဂရံကန္တဝါသာဝတိမြို့ကိုသွားတော့အသောသိမ့်သစနိမတေသာဝတိမြို့ရောက်တဲ့အခါမှာသူမိဘတွေရဲ့သတင်းကိုကြားရတော့တာပဲမကောင်းတဲ့ရင်ကြားရပြီ။တရာဩဇံတောကတ္ထာမဟာတောကတမပိတာ။အဲ့တော့ဒီထဲမှာဘာဖြစ်တယ်လို့တော့သိချာမပါဘူး။ဓမ္မဝရတို့ဘာလို့မှကြတော့လေကြီးမိုးကြီးကြပြီးတော့အိမ်ပြူပြီးတော့ဆုံးသွားကြတယ်လို့ဒီလိုပါတယ်။အတခုဖြစ်သွားတယ်ပေါ့နော်။အဲ့ဒီမှာသာဝတိမျိုးကမိဘတွေရဲ့တရင်ကြားလိုက်တဲ့အခါတောကနှစ်ထပ်ဆင့်သွားပြီးတော့တကယ်ကိုဘိုးမမြင်လေးမမြင်စိတ်တောကတွေရောက်သွားတယ်ရောက်သွားတော့သူပြန်တွေးကြည့်လိုက်တော့သူ့ရင်ထဲမှာဘာတွေဖြစ်နေတုံးဆိုဥဘောပုတ်တာကာလင်ကတာရှင်တွင်ကကလေးနှစ်ယောက်လည်းသေသွားပြီပန်းထီမရှံပတိမတော်လမ်းခေးမှာပဲယောက်ျားလည်းသေသွားပြီမာတာပိတာသဘာတာသအမေရောအဖေရောမောင်လေးရောဧကစိတံမိတရှရိသုံးယောက်သုံးလောင်းကိုတခါတည်းပေါင်းပြီးတော့တကြိုလဲရတဲ့တပြိုင်နဲ့သေသွားတယ်သုံးလောင်းပြိုင်တပြိုင်နဲ့သေသွားကြတယ်အဲ့တော့တန်တရားဆိုတာဒီလိုဒုက္ခတွေကကြုံတတ်တယ်ပေါ့နော်မကြုံတဲ့ဘဝရှိတယ်လို့ကြုံတဲ့ဘဝလည်းရှိနိုင်အဲ့ဒီလိုကျုံလာပြီဆိုရင်တော့ခန္ဓာကြီးမရှိတဲ့ပုဂ္ဂိုလ်တွေမှာအကြီးအကျယ်တော့ကဖြစ်သွားဒါကြောင့်မို့သူ့ရင်ထဲမှာဒါပဲတွေးတယ်ဥဘောပုတ္တာကာလင်ကတာကလေးနှစ်ယောက်လည်းသေသွားပြီပန္တိမ